ပါဝါ11ကံမဏီကနေနောက်ကံမဏီတစ်ခုစီကိုပြောင်းလဲနိုင်ဖို့ဝိုင်းရာတီကိုတင်ပြထားတဲ့ရင်ပိုင်ရှင်16ဦးရဲ့ရင်တွေကိုတံပိုးဖြတ်ဝယ်ယူနိုင်ဖို့အတွက်တံပိုးဖြတ်ဝယ်ယူအဖွဲ့ကိုဖွဲ့စည်းထားတယ်လို့ပါဝါ11အများနဲ့သက်ဆိုင်တဲ့ရင်လိုင်းကံမဏီရဲ့အုပ်ချုပ်မှုဒါရိုက်တာကိုတေဦးလေးကပြောပါတယ်။အဲ့ဒီအဖွဲ့ကိုပြီးခဲ့တဲ့လပိုင်းကလေးကဖွဲ့စည်းထားခဲ့တာဖ
ရှိပါဘူးကျွန်တော်တို့ဒီဘက်အနေနဲ့ကတော့ဟိုဒီကားတွေကိုဝယ်ယူဖို့ကိုကျွန်တော်တို့ကအဖွဲ့ဖွဲ့တာရှိပါတယ်အဲ့ဒီအဖွဲ့ကဝယ်ယူရေးကိစ္စပိုင်းကိုအဲ့ဒီရင်ပိုင်ရှင်တွေပေါ့နော်သူတို့လိုင်းပြောင်းဖို့တင်လာတဲ့တုံးတဲ့ငါးပြီးပိုင်ရှင်တွေနဲ့ညှိနှိုင်းပါလိမ့်မယ်ဟိုဒီလက်ရှိအချိန်တွေအထိတော့တင်ပြလာခြင်းမရှိသေးပါဘူးခင်ဗျကျွန်တော်တို့ဘက်ကတော့ဒါဂျီမင်းတ
ဒီဌာနတစ်ခုမှာသူ့မူရှိပါတယ်ကျွန်တော်တို့ရင်လိုင်းနေကုမ္ပဏီတွေအနေနဲ့ကကျွန်တော်တို့တင်ပြပိုင်ခွင့်ရှိပါတယ်ကျွန်တော်တို့အနေနဲ့ဆိုရင်တော့ကျွန်တော်တို့ကဒါဒီလုပ်ငန်းရှင်တွေဒီအစီအမံပြေဘူးကျောင်းကျင်တယ်လို့တင်ပြလာတဲ့အတွက်ကျွန်တော်တို့ကတင်ပြပေးတာရှိပါတယ်ဒီပေါ်မှာဟိုဆုံးဖြတ်တဲ့ချမှတ်တဲ့ဒီဇင်လောက်တဲ့ဘုရားကဝန်ဒီမူပါဝန်ဒီရဲ့မူမာကတော့ဒါရင
ဒီကိုတိုလီကပြောပါတယ်ရှင်ပိုင်ရှင်18ခုပြောင်းလဲလို့တဲ့ရှင်ပိုင်ရှင်18ဦးပိုင်ရင်300ငါးစီကိုတန်ဖိုးဖြတ်ဝယ်ယူမဲ့ဈေးနှုန်းတတ်မှတ်ချက်တွေကိုလည်းအဲ့ဒီအဖွဲ့ကသာတာဝန်ယူသွားမယ်လို့ကိုတိုလီကပြောပါတယ်ရှင်ပိုင်ရှင်18ရောက်ဟာပြီးခဲ့တဲ့ရက်ပိုင်းက Power 11 Company အုတ်ချုံမှုဒါရိုက်တာကိုတိုလီနဲ့ပတ်သက်ပြီးအများပြည်သူတွေပို့ဆောင်ရေးကြီးကြပ်ကိုကဲမှုအဖွဲ့ကိုတိုင်ကြားထားတာကြောင့် လက်တလောအခြေအနေမှာအဲ့ဒီတိုင်ကြားချက်တွေကိုစစ်ဆေးနေစေအခြေအနေရှိတယ်လို့သိရပါတယ်။ပါဝါ11အများနဲ့သက်ဆိုင်တဲ့ရင်လိုင်းကံပဏီမှာရင်အစည်း83စီးနဲ့ရင်လိုင်းအမှတ် 22ကိုပြေးဆွဲနေတာပါ။